ြုတ်လင်းလက်ဆွဲအင်ချက်အမျိုးသမီးရိုက်အတွက်အော်ရာမင်း F Yeah.
要听阿将的美马达耶。အမျိုးသမီးရဲ့အတွက်အော်ရာမင်းအက်